American ပြည်အောင်ဇုကိုချေချနေထိုင်ခွင့်ရစေမယ် Diversity Visa လို့ခေါ်တဲ့ DB ကန်ဆယ်မဲ့အစီအစဉ်ရဲ့2016ခုနှစ်အတွက်လျှောက်လာတွေကိုဒီနှစ်အောက်တိုဘာလ1ရက်နေ့မှာစတင်လျှောက်ထားနိုင်ပါပြီ DB ကန်ဆယ်မဲ့အကြောင်းကိုမြန်မာလူထုတွေပုံမှန်စိတ်ပါဝင်စားလာဖို့နဲ့အသေးစိတ်သိရှိပြီးလူအများအပြားလျှောက်လာတင်နိုင်မှုအတွက်ရည်ရွယ်ကရန်ကုန်မြို့ American တန်ရုံကကမကထပြုလုပ်ပြီးရန်ကုန်နဲ့မန္တလေးမြို့တို့မှာဟော်ပြောရှင်းလင်းပွဲတွေပြုလုပ်နေပါတယ်အခုလိုပွဲတွေပြုလုပ်နေရတဲ့ပတ်သက်လို့အမေရိကန်တန်ရုံးကကောင်စစ်ဝင်ကအခုလိုပြောပါတယ်။ So the main purpose of this presentation is to inform ဒီပွဲလုပ်ရတဲ့အဓိကရည်ရွယ်ချက်ကတော့အမေရိကန်မှာအမြဲနေထိုင်ခွင့်ရမယ့်ဗီဇာအကြောင်းပြည်သူလူထုကိုသိစေချင်တာပါ။နှစ်တိုင်းဒီအမြဲနေထိုင်ခွင့်ဗီဇာ5000ခန့်တစ်ကမ္ဘာလုံးကိုချပေးနေကြဖြစ်ပြီးပုံမှန်အားဖြင့်တော့အမေရိကန်ပြည်ထောင်စုကိုလူနည်းစုသာဝင်လာလေ့ရှိတဲ့နိုင်ငံတွေကိုတိုက်တွန်းလျှောက်ထားစေချင်တာပါ။အမေရိကန်ပြည်ထောင်စုမှာကမ္ဘာတဝန်းကလူမျိုးစုံပြန့်နှံ့နေထိုင်စေဖို့တိုးမြင့်တဲ့သဘောလည်းဖြစ်ပါတယ်။ဒီဗီကန်ဆန်မဲတွေကိုကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းရှောက်ခွင့်ရတာမဟုတ်ပဲမြန်မာနိုင်ငံကတော့အာရှတိုက်ကရှောက်ခွင့်ရတဲ့နိုင်ငံတွေထဲမှာပါဝင်ပါတယ်။အိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်၊အိန္ဒိယ၊ဘင်္ဂလားဒေ့ရှ်နဲ့ဖိလစ်ပိုင်နိုင်ငံတို့ကသူတွေကတော့ရှောက်ခွင့်ရမှာမဟုတ်ပါဘူး။အဲ့ဒီနိုင်ငံတွေမှာရှိတဲ့လူတွေဟာလူခဲ့တဲ့9နှစ်ကလူဦးရေ5000ထက်မနည်းအမေရိကန်ပြည်ထောင်စုကိုရွှေ့ပြောင်းနေထိုင်ခဲ့ကြလို့ပဲဖြစ်ပါတယ်။ပညာရေးကျန်းမာရေးစီးပွားရေးတိုးတက်မှုတို့အတွက်အမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့နေထိုင်လိုကြတဲ့မြန်မာနိုင်ငံသားတွေဟာဒီကန်ဆန်မဲတွေကိုစိတ်ဝင်တစားရှောက်နေကြတာတွေ့ရပါတယ်။ဒီဗီကန်ဆန်မဲကိုအလေးထားပြီးရှောက်နေသူတွေထဲလက်သာမျိုးနွယ်မှာနေတဲ့ဆရာဝန်တဦးလည်းပါဝင်ပါတယ်။တစ်ခါတော့ရှောက်ဖို့ပါတယ်။အခုဒီနောက်ပိုင်းမှာဂျာထဲမှာတော့မရှောက်ဖြစ်ဘူးညာ။ဒီအခုမှအရန်ကိုစိတ်ဝင်စားလို့ဒါရှောက်ဖြစ်တာပါ။ဒီဗီဗီဇာကဟိုဖို့ဘွားယူတစ်ဆင့်ပြောင်းလဲနိုင်တယ်ထင်လို့ပါညာ။ဒီကန်ဆမ်းမဲကိုရှောက်ကြမဲ့သူတွေဟာအထက်တန်းပညာရေးကိုပြီးဆုံးအောင်သင်ယူထားတာဒါမှမဟုတ်လွန်ခဲ့တဲ့9နှစ်အတွင်းနှစ်နှစ်ကြာသင်တန်းတစ်ခုခုတက်ရောက်ထားတာဒါမှမဟုတ်လုပ်ငန်းခွင်အတွေ့အကြုံလိုအပ်တဲ့အလုပ်ကံတစ်ခုခုမှာလုံသက်နှစ်နှစ်ကြာကြာလုပ်ကံခဲ့ဘူးသူဖြစ်ရပါမယ်ဒီဗီကန်ဆမ်းမဲပေါက်ပြီးမြန်မာနိုင်ငံကနေအမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့နေထိုင်ကြသူတွေလည်းအခုဆိုရင်အတော်လေးများပြားလာနေပါပြီမနစ်တုန်းကတော့ဒီကန်ဆမ်းမဲကိုမြန်မာနိုင်ငံသား600ကျော်ပောက်ခဲ့တယ်လို့အမေရိကန်တန်ရုံးကကောင်စစ်ဝင်ကပြောပါတယ် Last year there were over 600မနစ်တုန်းကဒီဗီကန်ဆမ်းမဲ600ကျော်လောက်မြန်မာနိုင်ငံကနေကန်ထူးခဲ့ပါတယ်အဲ့ဒီနှစ်မတိုင်ခင်ကတော့300ကျော်လောက်သာကန်ဆမ်းမဲပောက်ခဲ့ကြတာပါကန်ဆမ်းမဲကိုအင်တာနက်အွန်လိုင်းကနေသာရှောက်ထားရမှာဖြစ်ပြီးတော့အခကျင်းငွေကတော့လုံးဝပေးစရာမလိုပါဘူး။ရှောက်လာတွေကိုတိကျစာရွက်နဲ့ရေးရမှာမဟုတ်သလိုစာတိုက်ကနေလည်းရှောက်ထားလို့ရမှာမဟုတ်ဘူးလို့ရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ်။အခုလိုဟော်ပြောရှင်းလင်းပွဲတွေကျင်းပနေတာကြောင့်အရင်ကလိုကြုံတွေ့နေရတဲ့အခက်အခဲတွေနှိမ့်ပါသွားနိုင်တယ်လို့ဒေါက်တာချမ်းမင်းလင်းကပြောပါတယ်။ငကူကတော့တချို့တွေကအပြင်မှာပဲဒီပွဲသားရင်လည်းရှောက်ကြတာမျိုးဒီလိုမျိုးပွဲတွေလုပ်ပေးရတဲ့အတွက်ကိုယ်တိုင်အိမ်မာနေနေကိုဒီဗီဇာတွေကိုရှောက်နိုင်တယ်ဆိုတဲ့အကြောင်းကိုဒီကနေတဆင့်တိလာလူတွေတိလာပြီးတော့ပုံပြီးစိတ်ဝင်စားမှုများလာပါတယ်ခင်ဗျာဒီဗီရှောက်လာတွေကိုတော့ www.dvlottery.state.gov မှာနိုဝင်ဘာလ3ရက်နောက်ဆုံးထပ်ပြီးရှောက်ထားနိုင်ပါတယ်အခုလိုဖော်ပြောရှင်းလင်းပွဲတွေပြုလုပ်နေတာကြောင့်မြန်မာနိုင်ငံမှာဒီဗီကန်ဆမ်းမဲ့ရှောက်ထားသူတွေတစ်နှစ်ထက်တစ်နှစ်ပုံမှန်များပြားလာနေပါတယ်DB ကန်ထူးရှင်တွေကိုတော့ကွန်ပျူတာကြပန်းစနစ်နဲ့ရွေးချယ်သွားတာဖြစ်ပြီးအမေရိကန်ပြည်ထောင်စုကိုပြည်ဝင်မှုနေပါတဲ့နိုင်ငံတွေကတော့ဗီဇာပို့မှုရရှိမှာဖြစ်ပါတယ်ကျွန်တော်ထောက်အောင်ပါရန်ကုန်မြို့ကနေသတင်းပေးပို့တာဖြစ်ပါတယ်ခင်ဗျာ